အားလုံးမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ GK channel လေးကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ် Okay ကျွန်တော်ဒီနေ့ share လုပ်ပေးမယ့်အကြောင်းအရာလေးကတော့ Telegram မှာ mining app တွေဆော့တဲ့ခါကျရင်ကျွန်တော်တို့က Airdrop တွေပေးတဲ့ခါကျရင်ပေါ့နော်အဲ့ဒါကြရင်ကျွန်တော်တို့ရလာတဲ့ဒီ ton တွေ USDT တွေကိုကျွန်တော်တို့ account တွေကိုသွင်းဖို့အတွက်ကျွန်တော် wallet လိုတယ်ပေါ့နော် wallet လိုတယ်ပေါ့အဲ wallet မှာဆိုလို့ချင်းအဲ wallet ဒီထဲမှာဆိုလို့ချင်း wallet အများကြီးရပေါ့နော်အဲ့ဒီထဲမှာကျွန်တော်ဒီနေ့ Tonkeeper Wallet ဖွင့်ဖို့ဖွင့်နေလေးကိုကျွန်တော်ဒီနေ့ share လုပ်ပေးမှာဖြစ်ပါတယ် Okay အကြောင်းအရာလေးမစခင်မှာကျွန်တော်ရဲ့ channel လေးကို subscribe လုပ်ကြသေးရင် subscribe လုပ်ပေးဖို့တောင်းဆိုချင်ပါတယ်ခင်ဗျာ Okay အဲ့တော့ကျွန်တော်တို့အဆုံးထိလိုက်ကြည့်လိုက်ရအောင်ခင်ဗျာ Okay အရင်ဆုံးကျွန်တော်တို့က Tonkeeper Wallet ဖွင့်မယ်ဆိုလို့ရှိရင်ကျွန်တော် Play Store တွေကိုသွားပြီးတော့ရှင်ကျွန်တော်တို့ Play Store မှာ Tonkeeper Wallet ဆိုပြီးကျွန်တော်ရိုက်ရှာလိုက်ပါမယ် Okay ပြီးရင်ဒီ Tonkeeper Wallet လေးကိုကျွန်တော်တို့က install လုပ်လိုက်ပါမယ် Tonkeeper Wallet ကိုကျွန်တော်တို့ Play Store ကနေ download လုပ်ပြီးတဲ့အခါကျရင် Tonkeeper Wallet app လေးကိုကျွန်တော်ဖွင့်လိုက်ပါမယ် Okay ကျွန်တော်တို့ကဖွင့်ပြီးဆိုတာနဲ့အရင်ဆုံးဒီလိုမျိုးလေးပေါ်လာပါမယ်เนาะဒီမှာဆိုရင် create new wallet နဲ့ကျွန်တော်တို့ပေါ့နော် import existing wallet ဆိုပြီးပေါ်ပါမယ်ကျွန်တော်တို့ကအရင်ဆုံးဖွင့်မှာဖြစ်တဲ့အတွက်ကျွန်တော်တို့ create new wallet ဆိုတာကိုနှိပ်လိုက်ပါမယ်အဲ့မှာကျွန်တော်ဖွင့်ခြင်းမှာဆိုလို့ရှိရင်ကျွန်တော်တို့ပေါ့နော်အရင်ဆုံး create ပေါ့ new passcode ပေါ့နော်create new passcode ပေါ့နော်ကျွန်တော်တို့ passcode ပေါ့နော်ဒီ passcode ကျွန်တော်တို့အသေးဒါကျွန်တော်တို့ဖန်တီးခိုင်းပါတယ်အဲ့မှာဆိုရင်ကျွန်တော်တို့လိုချင်တဲ့ကဏ္ဍလေးလုံးပေါ့နော်ကျွန်တော်တို့ဒါသတ်မှတ်ချင်တဲ့ကဏ္ဍလေးလုံးကိုကျွန်တော်ဒါ new passcode နဲ့သတ်မှတ်လိုက်ပါမယ် Okay ဒါကိုပဲကျွန်တော်နောက်တစ်ချိန်တင်ပြီးတော့နော်ဒါ enter ပေါ့ဒါ confirm ပြီးတော့နောက်ကပြန်နှိပ်ပေးရပါမယ် Okay ဒီမှာဆိုလို့ချင်းကျွန်တော်ဒီ enable ဆိုတာလေးကိုနှိပ်လိုက်ပါမယ် Okay ဒီမှာဆိုလို့ကျွန်တော်ကဒါဆိုလို့ချင်းဒါ Tonkeeper Wallet ဒါဖွင့်ပြီပေါ့နော်ကျွန်တော်တို့ Tonkeeper Wallet ကပွင့်သွားပါပြီဒီထဲမှာကျွန်တော်နောက်လုံးဆောင်စရာလေးရှိပါသေးတယ် Okay ဒီအပေါ်မှာဆန့်ဆိုတာလေးကတော့ကျွန်တော်တို့ပေါ့နော်ကျွန်တော်တို့ကဒီ ton နေကျွန်တော်တို့ USDT တွေကိုကျွန်တော်တို့ကဒါရောင်းမှာပေါ့နော်ရောင်းမှာဆိုလို့ကျွန်တော်တို့ဆန့်တို့ receipt လို့ဆိုတာရှိပါတယ် Okay ဒီမှာရောင်းမယ်ဆိုလို့ချင်းဆန့်ကျွန်တော်တို့ကဒီပေါ့နော်ဝယ်မယ်ဆိုလို့ချင်း receipt ပေါ့နော်ဒါဒီအပေါ်ဟာလေးတွေကကျွန်တော်တို့ကရောင်းတာဝယ်တာဒီ ton တွေ USDT တွေကိုကျွန်တော်တို့ရောင်းတာဝယ်တာလောက်တာလို့ရှိရင်ကျွန်တော်တို့ဆန့်တို့ receipt တွေကိုသုံးပါမယ် Okay ဒီမှာဆိုလို့ကျွန်တော်ရောင်းမယ်ဆိုလို့ကျွန်တော်တို့ရောင်းမယ်လူရဲ့ပေါ့နော်ကျွန်တော်တို့ဒါ address လေးကိုထည့်ပြီးတော့ကျွန်တော်တို့ဒါရောင်းမှာဖြစ်ပါတယ်ကျွန်တော်ဒီထဲမှာဆိုနောက်ထပ်ကျွန်တော်တို့ bucket the wallet ပေါ့ recovery phrase ဆိုတာရှိပါတယ်ကျွန်တော်အဲ့ဒါလေးကိုဝင်ကြည့်ပါမယ် Okay ဒီ recovery phase ဆိုတော့ဗောကျွန်တော်တို့ကကျွန်တော်တို့တင်ထားတဲ့ကျွန်တော်တို့ဖွင့်ထားတဲ့ wallet ကကျွန်တော် account ပြတ်သွားတာမှဖြစ်ဖြစ် account ဖြတ်မိလို့ကျွန်တော်တို့ပြန်ပြီးတော့ဖွင့်တဲ့ခါကျရင်ဖြစ်ပေါ့နော်ပြန်ပြီးဖွင့်တဲ့ခါကျရင်ကျွန်တော်တို့ကဒီ recovery phase ထဲမှာရှိတဲ့ဒီမှာနာမည်24ခုပေါ့နာမည်24ခုသို့မဟုတ်12ခုပေါ့နော်အဲ့ဒါကိုကျွန်တော်တို့မှတ်ထားမှာဖြစ်ပါတယ်အဲ့ဒီထဲမှာပါတဲ့ကုန်းနံပါတ်တွေကိုနာမည်တွေကိုကျွန်တော်တို့ပြန်ဖြည့်ပေးရမှာဖြစ်ပါတယ်အဲ့လိုပြန်ဖြည့်ပြီးတော့မှဒီ wallet ကကျွန်တော်တို့ပြန်ပွင့်မှာဖြစ်ပါတယ်ဒါတွေကိုမမှတ်မိဘူးဆိုလို့ချင်းမဖြစ်နိုင်ကြလို့ချင်းကျွန်တော်တို့ wallet ကပြန်ဖွင့်လို့ရမှာမဟုတ်ပါဘူးအဲ့ကျွန်တော်တို့ဒီ recovery phase တွေကဒီ name တွေဒီ code တွေကအရေးကြီးတယ်ပေါ့နော်ကျွန်တော်အဲ့ဒါကိုကျွန်တော်မှတ်ထားမှာဖြစ်ပါတယ် Okay ကျွန်တော်တို့တစ်ချက်ဝင်ကြည့်လိုက်ပါမယ် Okay အဲ့ဒါလေးကိုကျွန်တော်က screenshot ရရှိရအများကြီးလို့ရှိရင်ကျွန်တော်တို့ကတရားလေးကို copy ကူးပြီးတော့ကျွန်တော်တို့ notepad ထဲမှာကျွန်တော်မှတ်ထားမှာဖြစ်ပါတယ် Okay ဒီထဲမှာဆိုလို့ရှိရင်ကျွန်တော်ကဒီမှာ setting ထဲကိုဝင်ပါတော့ setting ထဲကိုဝင်ပြီးလို့ရှိရင်ကျွန်တော်တို့ဒီပေါ့နော်ဒီ wallet ဆိုတာလေးကိုကျွန်တော်တို့က wallet သူကဘေးနားမှာရှိတဲ့မြားလေးကိုကျွန်တော်နှိပ်လိုက်ပါမယ်Okay ဒီမှာဆိုလို့ချင်းကျွန်တော်တို့ wallet ပါကျွန်တော်တို့ wallet အယောင်လေးကိုကျွန်တော်ကြိုက်တဲ့အယောင်ကျွန်တော် wallet အယောင်လေးကိုကြိုက်တဲ့အယောင်လေးကျွန်တော်ချိန်လို့ရပါတယ်ကျွန်တော်ချိန်ပြီးတော့ကျွန်တော်စိတ်နေလိုက်ပါမယ်ဒါ wallet ကအယောင်လေးကိုကျွန်တော်တို့ကြိုက်တဲ့အယောင်ချိန်တာဖြစ်ပါတယ် Okay ဒီမှာဆိုလို့ချင်းကျွန်တော် bucket ဆိုတာလေးကိုနှိပ်လိုက်ပါမယ် bucket ဆိုတာနှိပ်ပြီးကျွန်တော်တို့က continue နဲ့နှိပ်ပြီးလို့ရှိရင်ကျွန်တော်ကဒီမှာ enter မှာကျွန်တော်တို့က passcode လေးပြန်ထည့်ပါမယ်ပြီးရင်ကျွန်တော်တို့ကဒီမှာ bucket ပေါ့နော်ဒီ bucket manually ပေါ့နော်အဲ့ဒါဝင်ကြည့်လိုက်လို့ရှိရင်ကျွန်တော်တို့ကကျွန်တော်တို့အစောပါနော်ဒါ free ပေါ့နော်ကျွန်တော်တို့ဒီ bucket ဒါ bucket free 24လုံးပေါ့နော်အဲ့ဒါကိုကျွန်တော်က chat bucket ကိုကျွန်တော်နှိပ်ကြည့်လိုက်ပါမယ်
Okay ဒီမှာဆိုကျွန်တော်က chat back ကပေါ့နော်ကျွန်တော် okay ဒီမှာကျွန်တော်တို့က chat back ကလုပ်ဖို့တက်ဆိုရင်ကျွန်တော်တို့အရင်ဆုံးကျွန်တော်တို့ဒီမှာရှိတဲ့ frame 24လုံးပေါ့နော်အစင်လေးကျွန်တော်ကအစင်လေးကျွန်တော်တို့က screen shot လေးရိုက်လေးချက်ထားလိုက်မှာဖြစ်ပါတယ်သူကတစ်ခါ chat back ကလုပ်ရင်တစ်ခါပုံပြောင်းတယ်ပေါ့နော်အဲကြောင့်ကျွန်တော်တို့က back မလုပ်ခင်မှာကျွန်တော်တို့အရင်ဆုံး screen shot ရိုက်ထားမှာဖြစ်ပါတယ်โอเคဒီမှာဆိုလို့ကျွန်တော် chat back ကလုံးမသူနှိမ့်လိုက်ပါမယ်နှိမ့်တဲ့ခါကျရင်ကျွန်တော်9ပေါ့နော်နံပါတ်9ပေါ့9နေရာမှာကျွန်တော်တို့ကဆိုတော့ကျွန်တော်တို့နံပါတ်9နေရာမှာဘာနာမည်ရှိလဲပေါ့ကျွန်တော်ပြန်ကြည့်ပါမယ်โอเคပါကျွန်တော်နံပါတ်9နေရာမှာဘာရှိလဲကျွန်တော်ရှိရအောင်ကျွန်တော်တို့ကနံပါတ်2အတိုင်းလေးကျွန်တော်ပြန်ရိုက်ထည့်မှာဖြစ်ပါတယ်โอเคကျွန်တော်ကျွန်တော်လေးအဲ့လိုအစင်တန်းကျွန်တော်တို့ကဘောနော်သူထဲအတိုင်းလေးကျွန်တော်ပြန်သူ့နာမည်အတိုင်းလေးနံပါတ်ဆင်တဲ့နာမည်လေးကျွန်တော်ပြန်ရိုက်ထည့်ပေးရမှာဖြစ်ပါတယ်โอเคပြီးလို့ရှိရင်ကျွန်တော်ဒန်ကိုနှိပ်ပြလိုက်ပါမယ်ဒါဆိုရင်ကျွန်တော်တို့ကဘောနော်ကျွန်တော်တို့ရဲ့ဒီ manual backup ပေါ့နော်ကျွန်တော် manual backup လေး chat backup လုပ်တာအောင်မြင်သွားပါပြီလို့ကျွန်တော်တို့ကဖွင့်လို့ကျွန်တော်တို့ပြန်ပြီးတော့ဒါ recovery free ပြန်ဖြည့်ခိုင်းတဲ့ခါကျရင်အဆင်ပြေလို့ကျွန်တော်ဒီနံပါတ်အစင်လေးတိုင်ကိုကျွန်တော်တို့ကဒါလေးတွေကိုကျွန်တော် copy ကူးပြီးတော့copy ကူးရင်မကူးလို့ရှိရင်ကျွန်တော်တို့ကဟို server ရတော့လို့ရပါတယ်ပြီးလို့ရှိရင်ကျွန်တော်ကဒီမှာ copy ကူးပြီးတော့ကျွန်တော်ဒီ notepad လေးထဲမှာကျွန်တော်တွားပြီးသိမ်းထားမှာဖြစ်ပါတယ်โอเคဒါဆိုရင်ကျွန်တော်တို့က Tonkeeper Wallet ဖုန်းလေးကိုကျွန်တော်တို့အားလုံးသိရှိနားလည်မယ်လို့ထင်ပါတယ်အဆုံးထိလိုက်ပါကြည့်ရှုပေးသူများကိုအားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာ